ဘုန်းကြီးမြတ်တာတဲ့ဘုရားရှင်အားလေနေ့တိုင်းနေ့တိုင်းအဋ္ဌံသစ္စာမြတ်အောင်ဆောင်ရွက်ကြပါလို့ဆောင်ရွက်လို့ရှိရင်အောင်မြင်မှုလာပါလို့ခေါ်ကြလို့တည်းရလားဘုရားဝုစိတ်ချစီတမညာအဋ္ဌံမရတဲ့စိတ်အကြံပေါလို့ဒီတလုံးပိုင်ရှင်ဖြစ်ခြင်းအဋ္ဌံသစ္စာမြတ်အောင်လုံးလိုက်ပါဘုရားတဲ့ဒီပေါ်အောင်တလုံးဆိုတဲ့ပို့ရဲ့နှလုံးသားရည်ဒီမှာ လေးစုတက်ဖို့ရွှေတကုန်ကြီးတစုခေတာနေပြီပဲမနေ့ဆယ်စုနေ့ချင်းဆယ်စုညတယ်လို့တနေ့ဘယ်စေရမလဲ900ဟုတ်လားတလဟုတ်လောက်ရလဲ900ဟမ်900ဟုတ်တယ်အဲ့ဒါကြောင့်လို့ဒီတက်နေတဲ့အတွက်900ခုနှစ်ဆိုလို့ရှိရင်အများကြီးဖြစ်သွားပြီဟုတ်လား အဲ့တော့ဒီဌာနပါဠိပြီးတော့မေတ္တာပေါအောင်ဆောင်ရွက်တဲ့ပုံစံတွေဟာအင်းချမ်းတဲ့ဘဝပဲရှင်ကြီးချမ်းတဲ့ဘဝပဲရှင်ဖြစ်နိုင်ဘူးလားဖြစ်နိုင်တယ်လို့အာရုံပြုပြီးတော့မှဆောင်ရွက်ကြဟုတ်လားအဲအခြေခံနေတာပြောပြီးပြီ